ပါမြစမရေဒီယိုအစီအစဉ်ကနေကြိုဆိုပါရစေမြစမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်လျက်ရှိပါတယ်မြစမရေဒီယိုမနက်ပိုင်းစီစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်မနက်9:00နာရီကနေ9:00နာရီခွဲအထိတိုင်းဒိုမီတာ49မီတာ 6.1 MHz ကနေဖမ်းယူနာဆင်နိုင်ပါတယ်မြစမရေဒီယိုညနေပိုင်းစီစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ညနေ9:00နာရီကနေ9:00နာရီခွဲအထိတိုင်းဒိုမီတာ16မီတာ 19.5 MHz ကနေထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်စက်တင်ဘာလ22ရက်တနင်္လာနေ့မနက်ပိုင်းမြစမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်9:00နာရီကနေစတင်ထုတ်လွှင့်နေပါပြီကျွန်မအရှုံးမှာဒီကနေ့နားဆင်ရမယ့်စီစဉ်တွေကတော့တိုက်ပွဲဖြစ်ပွားတာမရှိသေးတဲ့ကြောင်မဲမြို့ပေါ်ကိုစစ်ကော်မရှင်တပ်၄ချောင်းကဖုံးကျဲပြီးကြောင်မဲမြို့နီးထိတိုက်ပွဲတွေဆက်လက်ပြင်းထန်လာတဲ့တဲ့နဲ့အတူဖာပုံဗျူဟာကိုချီတက်ဖို့စစ်ကော်မရှင်တပ်စစ်ကြောင်းချီနေတဲ့အကြောင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေနဲ့တပတ်တွင်းကထူးခြားနိုင်ငံတကာသတင်းတွေကိုနားဆင်ကြရပါမယ်။အဲဒီနောက်မှာတော့ပတ်စင်ကာနာအနေနဲ့ဘာတွေပြောမလဲဘာတွေမင်းမလဲစီစဉ်ကိုတင်ဆက်ပေးဖို့ရှိပါတယ်။ခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုနားဆင်ကြရမှာပါ။မင်္ဂလာပါရှင်နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်မကျူချမ်းပါစစ်ကော်မရှင်တပ်တွေမှာလူမှုကွန်ရက်အသုံးပြုတာမှာစစ်တပ်ကိုထိခိုက်မှုမရှိအောင်တာဝန်ရှိသူတွေကစစ်ဆေးကြပ်မတ်ပေးနေဖို့စေအုပ်စုခေါင်းဆောင်ဗိုလ်ချုပ်မှုကြီးမြောင်းလှိုင်ကစက်တင်ဘာ19ရက်နေ့ကပြောခဲ့ပါတယ်စစ်ခေါင်းဆောင်ကကန်ယူရန်ဒေသတိုင်းစစ်ဌာနချုပ်ဗိတ်တက်နယ်မိသားစုတွေနဲ့တွေ့ဆုံတဲ့နေရာမှာဒီလိုမျိုးညွှန်ကြားခဲ့တာဖြစ်တယ်လို့စက်တင်ဘာ20ရက်နေ့ထုတ်စစ်ကော်မရှင်ထိန်းချုပ်သတင်းစာတွေမှာဖော်ပြပါတယ်ဒီကနေ့ခေတ်ဟာသတင်းမီဒီယာခေတ်ဖြစ်တာနဲ့အညီလူမှုကွန်ရက်အသုံးပြုတဲ့နေရာမှာအကျိုးမဲ့ဖြစ်စေမဲ့မိမိနဲ့မိမိတို့ရဲ့အဖွဲ့အစည်းကိုထိခိုက်စေနိုင်တဲ့လှုပ်ဆောင်ချက်တွေမဖြစ်အောင်တဦးချင်းအသည့်တရားနဲ့အသုံးပြုကြဖို့လိုကြောင်းလဲတပ်နဲ့အရာရှိစစ်တီမိသားစုတွေကိုစစ်ကောင်ဆောင်ကပြောပါတယ်။အာဏာသိမ်းစစ်ကောင်ဆောင်အနေနဲ့အပြစ်မှာဖြစ်နေတဲ့ကိစ္စတွေကိုတပ်ထဲမှာမသိစေချင်သလိုတပ်ထဲကအခြေအနေတွေကိုလည်းပြန်ပကိုမပေါက်ကြားစေလိုကြောင်းစီရီယံဘူကြီးကောင်းဝင်းသူကပြောပါတယ်။သူတို့စီကသတင်းကိုအဓိကအပြစ်မထွက်စေချင်ဘူးတပ်ထဲမှာဘာပဲဖြစ်နေနေတပ်ထဲမှာဖြစ်နေတဲ့ကိစ္စတွေကိုအပြင်ကိုမထွက်စေချင်ဘူးအပြင်မှာဖြစ်နေတဲ့ကိစ္စကိုလည်းတပ်ထဲမှာမသိစေချင်ဘူးဆိုတဲ့ကိစ္စကြောင့်ဒီဆိုရှယ်မီဒီယာကိုထိန်းချုပ်ဖို့လုပ်တာဖြစ်ပါတယ်အရင်ကဒီလိုဟာမျိုးတွေရှိတယ်လို့သူကဆိုပါတယ်လက်ရှိမှာစေအုပ်စုအနေနဲ့သူတို့ရဲ့သတင်းတွေကိုမပေါက်ကြားဖို့အတွက်ပုံမဆောင်ရွက်လာတယ်လို့မြင်ကြောင်းလဲစီရီယံဘိုကြီးကောင်းဝင်းသူကပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာ12ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့အစည်းအဝေးတစ်ခုမှာဝန်ကြီးဌာနအချက်လက်တွေဝန်ထမ်းတွေရဲ့အချက်လက်တွေဟာဆိုရှယ်မီဒီယာတွေအသုံးပြုမှုတွေကနေတဆင့်လုံခြုံရေးကျိုးပေါက်နေတာကိုတွေ့ရှိရပြီးတော့ဒီလိုကျိုးပေါက်တာကနိုင်ငံတော်အဆင့်ထိခိုက်တာတွေအထိဖြစ်ပေါ်နိုင်လို့ထိထိရောက်ရောက်ကြက်မှတ်သွားဖို့အတွက်စစ်ကောင်ဆောင်ကပြောဆိုခဲ့ပူပါတယ်။အာဏာသိမ်းပြီးတဲ့နောက်လူမှုကွန်ရက်ဆင်မီနာတွေမှာစစ်ကော်မရှင်ကိုဝေဖန်သူတွေတော်လှန်ရေးအင်အားစုတွေကိုထောက်ခံရေးသားတဲ့သူတွေကိုလည်းစစ်ကော်မရှင်ကစောင့်ကြည့်ဖမ်းဆီးနေပြီးတော့နိုင်ငံအတွင်းမှာလူမှုကွန်ရက်တွေအသုံးပြုမှုကိုလည်းပိတ်ပင်ကန့်သတ်တာတွေပြုလုပ်ထားပါတယ်ရှင်။စကိုင်းတိုင်းဗန်းမောက်မြို့ကိုတော်လှန်ရေးပူးပေါင်းတပ်တွေကစက်တင်ဘာလ20ရက်နေ့ညနေပိုင်းမှာအပိသက်တိုက်ခိုက်သိမ်းပိုက်လိုက်တယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်းတပ်ဖွဲ့တွေကချင်လွတ်လပ်ရေးတပ်မတော် KIA ကဒူးဒေသကာကွယ်ရေးတပ်ဖွဲ့ပကဖစတဲ့တော်လှန်ရေးပူးပေါင်းတပ်တွေကဗန်းမောက်မြို့သိမ်းတိုက်ပွဲကိုစက်တင်ဘာလ15ရက်နေ့မှာစတင်ဖော်ဆောင်ခဲ့ရ6ရက်မြောက်နေ့ဖြစ်တဲ့စက်တင်ဘာလ20ရက်နေ့မှာသိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်။စစ်ကော်မရှင်တပ်နဲ့ရှမ်းပြည်မျိုးသားတပ်မတော် SNA တို့ရဲ့နောက်ဆုံးခံစစ်စခန်းဖြစ်တဲ့နယ်စပ်ဒေသနဲ့တိုင်းရင်းသားလူမျိုးတွေဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကြောင့်နာလာတာကိုစက်တင်ဘာလ20ရက်နေ့ညနေ6:40မိနစ်အချိန်ကတော်လှန်ရေးအင်အားစုတွေကဝင်ရောက်စီးနင်းပြီးတဲ့နောက်စစ်ကော်မရှင်နဲ့ရှမ်းပြည်တပ်သားတွေထွက်ပြေးသွားခဲ့တာကြောင့်သိမ်းပိုက်ရရှိခဲ့တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီမြို့သိမ်းတိုက်ပွဲအောင်မြင်တဲ့နေ့ဟာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကဗဟိုကွက်ကဲရေးနဲ့ပေါက်ဆက်ညှိနှိုင်းရေးကော်မတီ C3C ထူထောင်အပြီးအမှတ်1စစ်ဒေသဖွဲ့စည်းခြင်း4နှစ်ပြည့်မြောက်တဲ့နေ့မှာဖြစ်ပါတယ်။
အဲ့ဒီမျိုးသိန်းစစ်စင်ရေးကိုအမှတ်1စစ်ဒေသရဲ့ဓာတ်ရိုက်ကွက်ကဲမှုနဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF ကတာခရိုင်တပ်ရင်း245အမှတ်1စစ်ဒေသစစ်ကြောင်းအထူးလှုပ်ရှားတပ်ရင်းနဲ့ကတာခရိုင်ပကဖလှုပ်ရှားအဖွဲ့ကတာခရိုင်လက်နက်ကြီးအဖွဲ့ကဒူးဒေတာကာကွယ်ရေးအဖွဲ့မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပါဝင်မဟာမိတ်တပ်တွေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဗမောင်မြို့ဟာရှမ်းနီတပ် SNA အားကောင်းတဲ့မြို့နယ်တစ်ခုဖြစ်ပြီးမြို့ရဲ့အနောက်ဘက်ခြမ်းမှာတော့ SNA စခန်းတွေများစွာရှိပါတယ်။ဗမောင်ဟာခမ်းပတ်မြို့သေးရွှေပြည်အေပင်လယ်ဘူးမော်လူးနဲ့အင်းတော်မြို့တွေပြီးတဲ့နောက်စကိုင်းတိုင်းအတွင်းမှာတော်လှန်ရေးအားစုတွေတိမ့်ပိုက်ထိန်းချုပ်နိုင်တဲ့9မြို့မြောက်မြို့လည်းဖြစ်ပါတယ်။မြို့သိမ်းစစ်စီရေးအတွင်းစစ်ကော်မရှင်တပ်နဲ့ရှမ်းနီတပ်တရဲ့တိတ်ဆုံးဖမ်းမိရရှိတဲ့စီးရင်တွေနဲ့ပတ်သက်ပြီးမဇ္ဈိမအနေနဲ့ဆက်လက်တည်ပြုနေစေဖြစ်ပါတယ်ရှင်။တနင်္သာရီတိုင်းတဝဲခရိုင်ရေပြူမြို့နယ်ကလိန်အောင်မြို့အခြေဆိုင်ချင်းမြန်တရင်ခမရ439တရင်မှာတာဝန်ကျနေတဲ့စစ်မှုထမ်းတပ်သား2ယောက်လာရောက်ပူးပေါင်းကြောင်းဒူရကစစ်ကြောင်းကသတင်းထုတ်ပြန်ပါတယ်။စက်တင်ဘာ19ရက်နေ့ကရေပြူမြို့နယ်ကလိန်အောင်မြို့အခြေဆိုင်ခမရ439တရင်ကစစ်မှုထမ်းတပ်သားအောင်မျိုးပိုင်နဲ့တပ်သားဟိမင်းသူတို့ဟာတနက်2လက်နဲ့အလင်းဝင်လာတာဖြစ်တယ်လို့သိရပါတယ်။သူတို့ဟာစစ်ကော်မရှင်တပ်ရဲ့စစ်မှုထမ်းဥပဒေနဲ့တပ်သားစုဆောင်ခံရသူတွေဖြစ်ပြီးတော့စစ်မှုထမ်းတင်တဲ့အပတ်စဉ်73မှာစစ်တနန်းတတ်ထားကြတဲ့သူတွေဖြစ်တယ်လို့သိရပါတယ်။ဒီအလင်းဝင်ရောက်လာတဲ့စစ်မှုထမ်းတပ်သားအောင်မျိုးပိုင်နဲ့တပ်သားဟိမင်းသူတို့ဟာ MA1 တနန်း2လက်ကြီးပေါက်3ခုကြီး120တောက်ယူဆောင်လာနိုင်ခဲ့တယ်လို့ဆိုပါတယ်။ဒီအလင်းဝင်ရောက်လာတဲ့စစ်မှုထမ်းတပ်သား2ယောက်ကိုစုချင်းငွေကျပ်350စီအသီးသီးဂုဏ်ပြုစုချီးမြှင့်ပေးအပ်ခဲ့ကြောင်းအဲဒီနောက်လွန်မြောက်နေရာကိုတစ်ခုကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။တော်လှန်ရေးနဲ့စစ်ရေးအရှိန်မြင့်လာတာနဲ့အမျှပြည်သူ့ဘက်အမှန်တရားဘက်ရပ်တည်လို့တဲ့စစ်ကောင်စီဘက်ကစစ်တီတော်တွေရဲတပ်ဖွဲ့ဝင်တွေကိုပြည်သူ့ရင်ခွင်ခိုလုံပြီးတော့အမြန်ဆုံးပူးပေါင်းပေးကြဖို့အတွက်ဒူရကစစ်ကြောင်းအဖွဲ့ကအသိပေးနှိုးဆော်ထားပါတယ်ရှင်။ဖပုံပြူဟာမကြရေးအတွက်စစ်ကော်မရှင်တပ်ကကရင်မျိုးသားအစည်းအရုံးတမဟာ9ဖပုံခရိုင်တွင်းကိုစစ်ကြောင်းတွေဆက်တိုက်ထိုးနေတယ်လို့ဒေတာရင်းသတင်းရင်းမြစ်တွေကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ20ရက်နေ့ထိကမာမောင်မြို့အထက်ဘက်ကမာမောင်ဖပုံလမ်းကြောင်းပေါ်မှာရှိတဲ့ဝါဒူးကြီးရွာတဝိုက်မှာစစ်ကော်မရှင်တပ်နဲ့ KNL ပူးပေါင်းတပ်တွေကြားထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့တမဟာ9ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးစောကလေးတို့ကပြောပါတယ်။ KNL နဲ့စစ်ကော်မရှင်တပ်တို့စက်တင်ဘာလ18ရက်နေ့နဲ့18ရက်နေ့မှာဖြစ်ပွားခဲ့တဲ့နှစ်ဖက်ထိတွေ့တိုက်ပွဲတွေအတွင်းမှာစစ်ကော်မရှင်တပ်ဘက်က3ဦးထပ်မံထိခိုက်ဒေဆုံးပြီးတော့10ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့လည်းဆိုပါတယ်။စစ်ကော်မရှင်စစ်ကြောင်းကိုကရင်နယ်ခြားစောက်တပ် BGF ကအကူအညီပေးနေမှုအပြင်အဲ့ဒီတပ်ဖွဲ့တွေကိုပါကိုယ်တိုင်လိုက်ပါဆောင်ရွက်နေတာရှိတယ်လို့ဒေတာရင်းသတင်းရင်းမြစ်တွေရဲ့ပြောကြားချက်တွေအရသိရပေမဲ့မဇ္ဈိမအနေနဲ့ဒီအချက်လက်တွေပေါ်တိကျတည်ပြုနိုင်တာမရှိသေးပါဘူး။စစ်ကော်မရှင်အခြေချတပ်ဆွဲထားတဲ့ဝါဒူးရွာနဲ့2မိုင်ပတ်လည်မှာ BGF ရဲ့13914တပ်ရင်းတည်ရှိပြီးတော့လှုပ်ရှားနေတယ်လို့သိရပါတယ်။ဒါပြင် KNL ပူးပေါင်းတပ်တွေတိမ့်ပိုက်ထားတဲ့ကရိုင်နီစခန်းကိုပြန်မရခင်ပြီးခဲ့တဲ့မတ်လအလယ်ပိုင်းမှာလည်းကရိုင်နီကိုတက်ဖို့ကြိုးစားတဲ့စစ်ကော်မရှင်တပ်ကို KNL ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့ပါသေးတယ်။ကရိုင်နီစခန်းကိုတော့စစ်ကော်မရှင်ကလေကြောင်းလက်နက်ကြီးမြေပြင်ကအင်အားဖြည့်တင်းမှုတွေနဲ့ပြီးခဲ့တဲ့ဇွန်လမှာစတင်ပြန်လည်တပ်ဆွဲသွားနိုင်ခဲ့တာဖြစ်ပါတယ်။ကရိုင်ဒီအပြင်ဖပုံခရိုင်အတွင်းဆုံးရှုံးထားတဲ့တပ်စခန်းတွေကိုပြန်လည်ရယူနိုင်ဖို့အတွက်စစ်ကော်မရှင်ဟာအပြင်းထန်ကြိုးပမ်းနေပြီးအင်အားတောက်ဆုံစခန်းတစ်ခုဖြစ်တဲ့ဖပုံဗျူဟာစခန်းမကြရေးအတွက်စစ်ပတ်ဆိုင်ရာထောက်ပို့ပစ္စည်းတွေကိုလည်းလေဆောင်အကူအညီနဲ့ပို့နေတယ်လို့ KNL သတင်းရင်းမြစ်တွေထံကနေသိရပါတယ်။တိုက်ပွဲတွေဖြစ်ပွားခြင်းမရှိတဲ့ကြောင်မြဲမြို့ထက်မှာစစ်ကော်မရှင်တပ်ကလေကြောင်းတိုက်ခိုက်ခဲ့ကြောင်းကြောင်မဲမြို့အနီးတစ်ဝိုက်မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေကြောင်းဒေသခံတွေစီကနေသိရပါဗျ။ရှမ်းပြည်နယ်ကြောင်မဲမြို့ရက်ကွက်2ကိုစက်တင်ဘာ20ရက်နေ့မွန်းလွဲ1:30မိနစ်လောက်မှာပေါင်250ပုံနှလုံးကျဲချတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အလားတူပဲစက်တင်ဘာ9ရက်နေ့တုန်းကလည်းကြောင်မဲမြို့နယ်လွဲခေါ်ရွာကိုစစ်ကော်မရှင်တပ်ကလေယာဉ်နဲ့ပေါင်250ပုံ3လုံးနဲ့ဒရုန်းနဲ့ပုံ2လုံးနဲ့လာရောက်ကျဲချတိုက်ခိုက်ခဲ့ပြီးတော့လေယာဉ်တွေထိမှန်ပျက်စီးခဲ့ကြောင်း
ပြည်သူတွေအနေနဲ့စစ်ကော်မရှင်တပ်ရဲ့ပုံကျဲတိုက်ခိုက်မှုတွေကိုရှောင်ရှားနိုင်ဖို့စစ်ရေးသတိအမြဲရှိဖို့လိုအပ်ပြီးတော့လေကြောင်းရန်ကနေကာကွယ်နိုင်ဖို့လေကြောင်းရန်ကာကွယ်ရေးဆိုင်ရာနည်းလမ်းတွေလိုက်နာဆောင်ရွက်ဖို့လိုအပ်ကြောင်း TNL ကထုတ်ပြန်ထားပါတယ်။တအန်းတက် TNL ထိန်းချုပ်ထားတဲ့ကြောင်မဲမျိုးကိုဦးတီထိုးစစ်ဆင်တိုက်ခိုက်နေတဲ့စစ်ကော်မရှင်ကြောင့်ကြောင်မဲမျိုးနဲ့ကောင်းမှုလွယ်ရွာအနီးတစ်ဝိုက်အထိတိုက်ပွဲတွေဆက်လက်ပြင်းထန်နေတာပါ။ကောင်းမှုလွယ်ရွာဟာပြီးခဲ့တဲ့ရက်ပိုင်းအထိတိုက်ပွဲတွေပြင်းထန်နေခဲ့တဲ့ပင်တိန်နဲ့ခိုက်တုံးဟုံးရွာကြားလမ်းမကြီးအပေါ်ဘက်မှာတည်ရှိတာပါလက်ရှိအခြေအနေအရစစ်ကော်မရှင်ဘက်ကကြောင်မဲမျိုးဘက်ကိုထိုးစစ်ဆင်မှုတဲ့ဂုတ်တွင်းနောင်ပိန်လမ်းပိုင်းကိုအရင်ထိန်းချုပ်ဖို့ကြိုးစားနေပြီးတော့အဲ့ဒီလမ်းပိုင်းကိုကြေးရွာတွေကိုထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်လက်ရှိအချိန်ထိစစ်ကော်မရှင်ထိုးစစ်ကိုတအန်းတပ်ဘက်ကခုခံနေစေဖြစ်ပေမဲ့ဂုတ်တွင်းနောင်ပိန်လမ်းကြောင်းကိုစစ်ကော်မရှင်တပ်ဘက်ကထိန်းချုပ်နိုင်ခဲ့တဲ့ဆိုရင်သူတို့အတွက်စိတ်ရင်အားနဲ့လက်နက်ခဲယမ်းတွေလွယ်လွယ်ကူကူပို့ဆောင်နိုင်မယ့်အခြေအနေဖြစ်ပါတယ်။စစ်ကော်မရှင်တပ်ဟာကြောင်မဲနဲ့တီဘောမြို့နယ်ကိုရွေးကောက်ပွဲကျင်းပမဲ့နယ်မြေတွေထည့်သွင်းထားပြီးတော့ရွေးကောက်ပွဲမတိုင်ခင်အဲ့ဒီမြို့နယ်နှစ်ခုကိုထိန်းချုပ်ဖို့ထိုးစစ်ဆင်တိုက်ခိုက်နေတာလည်းဖြစ်ပါတယ်။ဒါအပြင်နောင်ကျုံမိုးကုတ်လမ်းပိုင်းမှာလည်း TNL တပ်ကိုစစ်ကော်မရှင်တပ်ဘက်ကထိုးစစ်ဆင်မှုတွေပြုလုပ်နေပြီးတိုက်ပွဲတွေနေ့စဉ်လိုဖြစ်ပွားနေပါတယ်ရှင်။မွန်ပြည်နယ်မော်လမြိုင်မြို့နယ်ကနေပေါင်မြို့နယ်ဘက်ကိုမောင်းနှင်လာတဲ့ရထားနဲ့ကားတစ်စီးတိုက်မိခဲ့တယ်လို့ဒေသခံတွေရဲ့ပြောကြားချက်တွေသိရပါတယ်။စက်တင်ဘာလ20ရက်နေ့ည9:00နာရီဝန်းကျင်ကဖြစ်ပွားခဲ့တာဖြစ်ပြီးတော့ကားပေါ်ကရင်မောင်းကပျောက်ဆုံးနေတာဖြစ်ပြီးရထားနဲ့ချိတ်ပါသွားတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ Toyota Harrier ကားအမျိုးအစားအဖြူရောင်ရှင်ကပေါင်မြို့နယ်ပေါင်ရွက်ကွက်စီပင်ရုံဦးနီးကရထားလမ်းကိုဖြတ်မောင်းရင်းနဲ့ရထားနဲ့တိုက်မိခဲ့တာဖြစ်ပါတယ်။ပျောက်ဆုံးနေတဲ့မော်တော်ကားရှင်မောင်းကိုတော့ကယ်ဆယ်ရေးအဖွဲ့တွေကရှာဖွေနေဆဲဖြစ်ပြီးရထားဟာတော့ပေါင်မြို့ကနေတထုံမြို့ဘက်ကိုဆက်ပြီးထွက်ခွာသွားတယ်လို့သိရပါတယ်ရှင်။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုဆက်လက်ပြီးတော့တပတ်တွင်းကထူးခြားနိုင်ငံတကာသတင်းတွေကိုနားဆင်ကြရပါမယ်သူတို့ရဲ့လက်နက်ကင်တော်လှန်ရေးကိုဆိုင်းငံ့ထားပြီးအာဏာပိုင်တွေနဲ့ဆွေးနွေးဖို့အသင့်ရှိနေကြောင်းအိန္ဒိယနိုင်ငံမော်ဝါဒီတပုံတွေကအင်္ဂါနေ့မှာကြေညာလိုက်ပါတယ်ဆယ်စုနှစ်များစွာကြာမြင့်ခဲ့ပြီဖြစ်တဲ့ပြည်ပခါကိုအစိုးရရဲ့မိဂုံရန်ကုန်ထိုးစစ်ကြီးပြုလုပ်ပြီးအဲ့ဒီလိုကြေညာလိုက်တာဖြစ်ပါတယ်။ပြောင်းလဲလာတဲ့ကမ္ဘာအစီအစဉ်စနစ်တစ်ကြောင့်၎င်းဝန်ကြီးချုပ်ပြည်ထောင်ဝန်ကြီးနဲ့အကြီးတန်းရဲအရာရှိတွေရဲ့မြစ်တာရက်ခံချက်ကြောင့်၎င်းလက်နက်ကင်တော်လှန်ရေးကိုဆိုင်းငံ့ထားဖို့ကျွန်တော်တို့ဆုံးဖြတ်လိုက်ပါတယ်လို့အိန္ဒိယကွန်မြူနစ်ပါတီမော်ဝါဒီတပုံအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကကြေညာချက်ထုတ်ပြန်ပြောကြားခဲ့ပါတယ်။အစိုးရနဲ့ဆွေးနွေးပွဲစတင်ဖို့ကျွန်တော်တို့အသင့်ဖြစ်နေပါပြီလို့အဘေးလို့နာမည်တစ်လုံးနဲ့တုံးထားတဲ့အဲ့ဒီပြောရေးဆိုခွင့်ရှိသူကဆက်လက်ပြောဆိုပါတယ်။မော်ဝါဒီတို့ရဲ့ကြေညာချက်အပေါ်အစိုးရရဲ့ဘယ်လိုချက်ချင်းတုံ့ပြန်ချက်မှတော့ထွက်ပေါ်မလာသေးပါဘူး။နာဆာလိုက်တပုံထားမှုရဲ့နောက်ဆုံးအကျွင်းကြံပုံကန့်မှုအပေါ်အိန္ဒိယအစိုးရကပြင်းထန်တဲ့ထိုးစစ်ကြီးဆင်နွှဲနေတာပါ။နာဆာလိုက်ဆိုတဲ့အမည်ဟာလွန်ခဲ့တဲ့ဆယ်စုနှစ်6ခုနီးပါးကမော်ဝါဒယုံကြည်တဲ့ပျောက်ကြားလှုပ်ရှားမှုကြီးစတင်ခဲ့ရာဟိမိုနာတောင်ကြီးရွာတရွာကိုအစွဲပြုမဲ့ခေါ်ထားတာဖြစ်ပါတယ်။1968ခုနှစ်မှာလက်တဆုပ်စာရွာသားတွေကသူတို့ရဲ့မြေရှင်ပရိသရွတ်တွေကိုစန့်ကျင်တော်လှန်ခဲ့ကြတဲ့ကတပုံ1200ကျော်စစ်သားတွေနဲ့အရက်သားတွေတေဆုံးခဲ့ရပြီးဖြစ်ပါတယ်။အဘေးရဲ့ဟင်ဒီဘာသာနဲ့ထုတ်ပြန်တဲ့ကြေညာချက်ထဲမှာဖြစ်ပေါ်ပြောင်းလဲနေသောပြည်တွင်းရေးနဲ့ကမ္ဘာလုံးဆိုင်ရာအကြောင်းချက်များရှိနေတော့လဲကျွန်ုပ်တို့သည်ခေါင်းဆောင်တွေနဲ့ဩဇာအာဏာရှိသောအဖွဲ့အစည်းတွေနဲ့ထိတွေ့ဆက်ဆံသွားပါမည်ငြိမ်းချမ်းရေးရှေ့ဆောင်ရှေ့ရွယ်ပြုမှုတွေအတွက်ကတိကဝတ်ပြုပါသည်လို့ဖော်ပြပါရှိပါတယ်လာမယ့်နှစ်မတ်လကုန်မှာမော်ဝါဒီတပုံထားမှုကိုအပီးအပိုင်ရှင်းလင်းတုတ်တင်သွားဖို့ရည်ရွယ်ထားကြောင်းမကြာသေးမီလတွေကအိန္ဒိယအစိုးရကအသတိပေးချက်အကြိမ်ကြိမ်ထုတ်ပြန်ထားခဲ့ပါတယ်။သူကိုဖမ်းပြီးရင်ဒေါ်လာ3,300ပေးမယ်လို့စုငွေထုတ်ထားခြင်းခံရတဲ့အစစ်မြစ်နာဆာတပ်မှုတူကိုဒိန်းလာနေမှာအစိုးရတပ်ဖွဲ့တွေကပြစ်ခတ်တပ်ဖြတ်နိုင်ခဲ့ပါတယ်။မေလာကလည်းတပုံအဖွဲ့ခေါင်းဆောင်နမ်ဘာလာကီရှက်ရောင်းခေါ်ဘာဆာဗာရာဂျူးကိုတခြားပျောက်ကြား26ဦးနဲ့အတူအစိုးရတပ်ဖွဲ့တွေကတ
တိုက်ပွဲအတွင်းအသေးပစ်ခတ်ဖမ်းဆီးနိုင်ခဲ့ပါတယ်။အဲ့ဒီလှုပ်ရှားမှုရဲ့အမြင့်ဆုံးကာလ2000ပြည့်နှစ်အလယ်လောက်မှာတပုံတပ်ဖွဲ့အင်အားဟာ1000ခွဲကနေ2000ထိရှိပြီးနိုင်ငံရဲ့3ပုံ1ပုံနီးပါးကိုထိန်းချုပ်ထားနိုင်ခဲ့ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့နှစ်ကတပုံ400ကျော်သေဆုံးပြီးတဲ့နောက်မကြသေးမီနှစ်တွေအတွင်းတပုံလှုပ်ရှားမှုဟာတိတိတတ်တာအင်အားချိနဲ့တွားခဲ့ပါတယ်။သေဆုံးသွားသူတွေထဲမှာအဲ့ဒီအဖွဲ့ရဲ့ထိပ်တန်းတပ်မှုတွေလည်းပါဝင်ခဲ့ပါတယ်။နယူးဒေလီကရုရှားရေနံတွေကိုဝယ်ယူနေတာနဲ့မော်စကိုနဲ့စစ်လေ့ကျင့်ခန်းတွေမှာပါဝင်ခဲ့တာကြောင့်အိန္ဒိယနဲ့နီးစပ်တဲ့ဆက်ဆံရေးရရှိဖို့ကြိုးပမ်းမှုတွေကိုအဟန့်အတားဖြစ်စေနိုင်တယ်လို့ဥရောပသမဂ္ဂထိပ်တန်းတန်တမန်တို့ကဗုဒ္ဓဟူးနေ့မှာသတိပေးလိုက်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကကမ္ဘာစနစ်ကြီးတစ်ခုလုံးကိုပြောင်းဆန်အောင်လုပ်နေချိန်မှာပဲအဖွဲ့ဝင်28နိုင်ငံပါအဖွဲ့ကြီးဟာကမ္ဘာလူဦးရေအများဆုံးနိုင်ငံကြီးနဲ့ကုန်သွယ်မှုသဘောတူညီချက်ရရေးကာကွယ်ရေးနယ်ပယ်မှာခိုင်မာတဲ့ဆက်ဆံမှုတွေရှိရေးဖိအားပေးဆောင်ရွက်နေတာပါအမြင့်ဆုံးအနေနဲ့ပြောရရင်ကျွန်တော်တို့ရဲ့လက်တွဲဆောင်ရွက်မှုဟာကုန်သွယ်ရေးတက်တက်အတွက်မဟုတ်ဘဲစီးမြင့်အခြေခံနိုင်ငံတကာစနစ်ကြီးတစ်ခုလုံးကိုကာကွယ်ဖို့ဖြစ်ပါတယ်လို့ EU နိုင်ငံခြားရေးမူဝါဒအကြီးအကဲကာလက်စ်ကပြောလိုက်ပါတယ်ဆက်ဆံရေးအဆင့်မြင့်ဖို့မဟာဗျူဟာတစ်တရက်ကိုဘရက်ဆဲမြို့မှာချပြတဲ့အချိန်သူကအဲ့ဒီလိုပြောဆိုလိုက်တာဖြစ်ပါတယ်စီရေးလေ့ကျင့်ခန်းတွေမှာပါဝင်တာရေနံဝယ်တာတွေဟာဆက်ဆံရေးနဲ့ဆိုင်ဖို့လုပ်နေစဉ်မှာကျွန်တော်တို့ရဲ့ပူးပေါင်းဆောင်ရွက်မှုအတွက်အသားအစီတွေဖြစ်စေပါတယ်လို့ကာလက်စ်ကပြောပါတယ်။အိန္ဒိယဟာရုရှားနဲ့လုံးဝအဆက်ဖြတ်မယ်လို့တော့ EU ကမယုံကြည်ကြောင်းကိုတော့သူကဝန်ခံပြောကြားပါတယ်။နှစ်ဖက်ကြားပြဿနာတွေကိုပဲဆွေးနွေးဖို့လှုံ့ဆော်သွားမယ်လို့ဆိုပါတယ်။အီရန်ပါဝင်တခြားမော်စကိုမဟာမိတ်တွေနဲ့အတူရုရှားရဲ့ဇာပတ်အနောက်ပူးတွဲစစ်ရေးလေ့ကျင့်ခန်းကိုဘယ်လာရုစ်နိုင်ငံမှာအခုလကျင်းပရာမှာအိန္ဒိယနိုင်ငံပါဝင်ခဲ့ပါတယ်။အဲ့ဒီစစ်ရေးလေ့ကျင့်ခန်းဟာနေတိုးအဖွဲ့ဝင်နိုင်ငံတွေရဲ့နယ်စပ်မှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။အိန္ဒိယဟာရုရှားရေနံကိုအဓိကဝယ်ယူတဲ့နိုင်ငံဖြစ်လာခဲ့ပြီးအဲ့ဒီလိုပြုလုပ်တဲ့အတွက်ဒေါ်လာဘီလီယံပေါင်းများစွာတက်တာစေခဲ့သလိုမော်စကိုအတွက်အထူးလိုအပ်နေတဲ့ရေနံပို့ကုန်ဈေးကွက်ကိုလည်းဖြည့်ဆည်းပေးခဲ့ပါတယ်။ယူကရိန်းစစ်ပွဲကြောင့်ဥရောပကပုံမှန်ဝယ်ယူနေကြဖောက်တဲ့နိုင်ငံတွေကမော်စကိုကနေရေနံဝယ်ယူမှုကိုဖျက်တောက်ခဲ့ကြတာပါ။ရုရှားသမ္မတပူတင်ကိုစစ်ပွဲရပ်တန့်စေရေးဖိအားပေးဖို့အတွက်အိန္ဒိယနဲ့တရုတ်တို့ကိုကြီးမားတဲ့ကုန်သွယ်ခွန်တွေချမှတ်တန်ခတ်ဖို့ EU အဖွဲ့ကြီးကိုအရင်အပတ်ကအမေရိကန်သမ္မတဒေါ်နယ်ထရန့်ကဖိအားပေးတောင်းဆိုခဲ့ပါတယ်။မော်စကိုကိုအရင်ပိတ်ဆို့တန်ခတ်မှုတွေချမှတ်အရေးယူခဲ့ချိန်ကအိန္ဒိယမှာရှိတဲ့ရုရှားစီးပွားရေးလုပ်ငန်းတွေကိုအရေးယူဆောင်ရွက်နိုင်ခဲ့ပေမဲ့ EU အနေနဲ့နယူးဒေလီနဲ့ကုန်သွယ်ရေးသဘောတူညီချက်ရဖို့စ조사နေရတာကြောင့်ထရန့်ပြောသလိုလုံနိုင်မှာမထင်ကြောင်း EU တန်တမန်တွေကပြောပါတယ်။ရုရှားရေးသဘောထားကွဲလွဲလျက်ရှိကြပေမဲ့နယူးဒေလီကိုယ်တိုင်ဝါရှင်တန်နဲ့တင်းမာမှုတွေရှိနေတာကြောင့် EU နဲ့အိန္ဒိယတို့ဟာ2025နှစ်ကုန်မှာလွတ်လပ်စွာကုန်သွယ်ရေးသဘောတူညီချက်ရဖို့ကြိုးပမ်းဆောင်ရွက်လျက်ရှိကြပါတယ်။နယူးဒေလီကရုရှားရေနံကိုဆက်လက်ဝယ်ယူနေတာကြောင့်လို့ဆိုပြီးလက်တုံ့ပြန်တဲ့အနေနဲ့ပြီးခဲ့တဲ့လကထရန့်ဟာအိန္ဒိယပို့ကုန်အများစုအပေါ်ကုန်သွယ်ကုန်90%ချမှတ်ပြီးကြတဲ့ကအမေရိကန်အိန္ဒိယဆက်ဆံရေးဟာတင်းမာလျက်ရှိပါတယ်။အဲ့လိုပြုလုပ်ပြီးအိန္ဒိယဝန်ကြီးချုပ်နာရင်ဒရာမိုဒီကလည်းရုရှားသမ္မတဗလာဒီမာပူတင်တရုတ်သမ္မတရှီကျင်းဖျင်တို့နဲ့နှွေးထွေးတဲ့ဆက်ဆံရေးရှိကြောင်းကိုပြီးခဲ့တဲ့လကကျင်းပခဲ့တဲ့ထိပ်သီးအစည်းအဝေးမှာလူပုံအလဲအတွင်းပြသခဲ့ပါတယ်။ကုန်သွယ်ရေးဆွေးနွေးပွဲများလူမှုကွန်ရက် X ပေါ်မှာရေးသားထားတဲ့စာမှာ EU အကြီးအကဲအာဆူလာဗွန်ဒါလီယန်ကအခုအချိန်ကလက်တွဲဆောင်ရွက်မှုတွေကိုခိုင်မာအောင်လုပ်ရမယ့်အချိန်ပါလို့ဆိုထားပြီးအခုနှစ်ကုန်မှာကုန်သွယ်ရေးသဘောတူညီချက်ကိုအချောတက်နိုင်လိမ့်မယ်လို့သူမျှော်လင့်ကြောင်းထပ်လောင်းပြောကြားခဲ့ပါတယ်။ဒါပေမဲ့သူကုန်သွယ်ရေးအကြီးအကဲမာရော့ရှက်ကိုဗစ်ကတော့အများကြီးမျှော်လင့်မထားကြောင်းနဲ့ပြီးခဲ့တဲ့ပတ်အိန္ဒိယခီးစဉ်အတွင်းတိုးတက်မှုအများကြီးရလိမ့်မယ်လို့သူမျှော်လင့်ခဲ့ကြောင်းသာပြောခဲ့ပါတယ်။ EU နဲ့နိုင်ငံအများအပြားကြားဆက်ဆံရေးနှက်ဆိုင်အောင်လုပ်ဖို့မှအရေးကြီးကြောင်းကိုတော့သူကအလေးပေးပြောကြားခဲ့ပါတယ်။အဲ့လိုမဟုတ်ရင်အဲ့ဒီဂျားခံကွက်လက်ကိုတရုတ်နဲ့တခြားနိုင်ငံတွေကဝင်ဖြည့်သွားကြလိမ့်မယ်လို့သူကပြောခဲ့ပါတယ်။ EU ဟာအိန္ဒိယနိုင်ငံရဲ့အကြီးဆုံးကုန်သွယ်ဘက်နိုင်ငံဖြစ်ပါတယ်။လွန်ခဲ့တဲ့ဆယ်စုနှစ်တခုအတွင်းအိန္ဒိယနိုင်ငံနဲ့ EU အဖွဲ့ကြီးအကြားကုန်သွယ်မှုဟာ90%မြင့်တက်လာခဲ့တယ်လို့ဆက်ကိုပစ်ကဘရက်ဆဲမှာကာလန်နက်အတူတွဲရက်ပြီးပြောကြားခဲ့ပါတယ်။အိန္ဒိယနဲ့ဥရောပသမဂ္ဂကအကြီးတန်းခေါင်းဆောင်တွေဟာနောက်နှစ်ဆန်းမှာအဆင့်မြင့်ထိပ်သီးဆွေးနွေးပွဲကျင်းပနိုင်လိမ့်မယ်လို့မျှော်လင့်ထားကြပါတယ်။
အခုဆက်လက်ပြီးအပတ်စဉ်ကဏ္ဍအနေနဲ့ဘာတွေပြောမလဲဘာတွေမေးမလဲစီစဉ်ကိုနားဆင်ရမှာဖြစ်ပါတယ်ဝင်စည်းတာပေါ့နော်ထောင်ထဲကိုဝင်စည်းပြီးတော့အေးမှောက်ထားနင်းဒီကောင်လားဒီကောင်ပိတ်ဆိုင်ကြီးကိုရှုံပြီးတော့ဖမ်းခေါ်သွားတာနိုင်ငံအကျဉ်းသားတွေအားလုံးနိုင်ငံအကျဉ်းသားတွေအားလုံးဖမ်းခေါ်သွားပြီးတော့ထောင်ပိုင်ကြီးကလုတ်ပိုင်ခွင့်အပြည့်ပေးထားတယ်အပြည့်ပေးထားတဲ့အားလဲဒီကောင်တွေအဲ့ဒီအာဏာလဲရတဲ့ပြင်ဒီကောင်တွေရဲ့ဟိုမိတ်ကန်ဟာလူသားချင်းမစာနာပဲရက်ဆက်ကြမ်းကြုတ်တဲ့ပုံစံနဲ့ပေါင်းလိုက်တဲ့ခါကျတော့ပိုဆိုးသွားတာဟုတ်တယ်ခုနကတော့ဒီထောင်ပိုင်ကိုလုတ်ကြံမဲ့လူသတင်းရလို့လာစစ်ဆေးတာပေါ့လုတ်အောင်ဆက်ပြောပါအဲ့တော့ဆိုရင်ဝန်ထမ်းတွေလည်းပါတယ်ပေါ့နော်ဝန်ထမ်းတွေလည်းပါတယ်ဆိုပေမဲ့ဝန်ထမ်းတွေကသူတို့ပြောပုံရဝန်ထမ်းတွေကတော့အမိတ်ပေးတာမဟုတ်ဘူးအကောင်ကအမိတ်ပေးတာအမိတ်ပေးပြီးတော့မှအကောင်ကအားလုံးလုပ်ခိုင်းတာအားလုံးလုပ်ခိုင်းပြီးတော့ကျန်တဲ့ကောင်တွေပါပေါ့နော်ဟိုပြောမယ်ဆိုရင်အကျဉ်းသားအချင်းချင်းအုပ်ချုပ်တဲ့ဒီလိုဇေယျအထွေထွေနဲ့ကောင်တွေရတာဝန်ထမ်းတွေကလိုက်ပါပေမဲ့ဝန်ထမ်းတွေကဘာတစ်ခုမှမပြောဘဲနဲ့သူတို့ပဲ share တယ်ပြီးတော့သူတို့အဖွဲ့နဲ့သူတို့အားလုံးကုတ်ပြီးတော့ main ကြီးကိုခေါ်သွားပြီးတော့ရိုက်တာပေါ့နော်အဲ့ဒါကျွန်တော်ကြားတာထမင်းစားတော့မနာဘူးလို့ကြားတယ်ထမင်းစားတော့မပေးဘူးတော့ဘူးလို့ပြောတယ်ခါတိုင်းဆိုရင်ထမင်းစားနားရတယ်တခါအဲ့ဒီမှာဒူးထောက်တာတို့ရိုက်တာတို့ရိုက်တဲ့နေရာမှာတော့အားလုံးရိုက်တယ်ဝန်ထမ်းဝင်သမျှဝန်ထမ်းကိုအားလုံးရိုက်ခိုင်းတယ်ရိုက်ခိုင်းတာကတော့ထောင်မှာသူ့ရဲ့ဒီပုံစံအတိုင်းပဲပေါ့နော်ဟိုဝန်ထမ်းကပြစ်ဒဏ်သမားရှိလို့ဝန်ထမ်းကအဲ့ဒီ main ကြီးအဆောင်ထဲဝင်လိုက်တာ ਨੇ ရိုက်ပဲအဲ့ဒီဝန်ထမ်းအဲ့ဒီနေရာကိုရောက်လို့ရှိရင်တစ်ချက်မဟုတ်နှစ်ချက်အဲ့ဒါရိုက်ရတယ်သူတို့ရဲ့အဲ့ဒါလှုပ်ထုံလုံနေပဲသူတို့ရိုက်ပြီးတော့အဲ့လိုတွေထားတယ်အဲ့လိုတွေထားတယ်ဝန်ထမ်းတယောက်ဘယ်နှစ်ယောက်လောက်ရိုက်ခံသူတို့အဲ့ဒီအုပ်စုကများတယ်ဆရာကျွန်တော်တို့အဆောင်ထဲကိုရောက်လာတာမှရောက်ဟိုဟာလောက်ရှိတယ်6ယောက်9ယောက်လောက်ရှိတယ်အဆောင်တွေခွဲပလိုက်တာဒူဝင်ကတော့တော်တော်များတယ်40လောက်ရှိမလားမသိဘူး40ကျော်လောက်ရှိလားမသိဘူးကျွန်တော်တို့ဆောင်တဲ့ဆောင်အဆောင်တိုင်းမှာပါတယ်အဆောင်တိုင်းကနေပါပြီးတော့ဘယ်လိုတွေလုပ်မလဲဆိုတဲ့ဟာပေါ့နော်သူတို့ကျွန်တော်တို့ကစုတာလဲတခါတလေကျရင်ပွဲတွေရှိတယ်မင်းချင်းမှာအဲ့ဒါတွေအားလုံးပွဲကြည့်တာတော့မဟုတ်ဘူးပေါ့နော်ဆရာအဲ့ဒီပွဲကိုတွားပြီးတော့မှပွဲကနေတဆင့်အဲ့ဒီရှိတ်ဆက်ပြီးတော့မှကျွန်တော်တို့လုပ်ကြတာပေါ့နော်တိုင်ပင်ပြီးတော့ဆွေးနွေးကြပြီးတော့အဲ့လိုပဲတချို့ကနိုင်ငံရေးသမားတွေကပွဲကိုမကြိုက်ဘူးတို့ပြင်မဲ့မင်းချင်းမှာလုပ်တဲ့အဆိုတော်ပွဲတွေပေါ့နော်တချို့ပွဲတွေကဒီလိုမျိုးလုပ်ငန်းကိစ္စကြောင့်တွားပြီးတော့တွေ့တာတွေပါတယ်ရှိတယ်သူတို့ကတော့ပြောတာပေါ့နော်ဒီသတင်းတွေကြားတော့မင်းကြီးကိုထွက်လို့ရှိရင်မင်းတို့ဘာစကားမှမပြောနဲ့ဘာမှဟိုကလည်းမတိုင်မနဲ့ကိုယ့်ဘာပွဲကြည့်ပြီးတော့ပြန်လာပေါ့နော်အဲ့ဒါတွေပေါ့အဲ့လိုအနေထားနဲ့ကျွန်တော်တို့အဲ့လိုမျိုးထောင်ထဲမှာဖိနှိပ်တာတွေပါတယ်9ယောက်ထပ်မပြောရတာတို့ဘာလို့ပေါ့နော်အဲ့ဒါတွေရှိတယ်မင်းရသာကဒီတစ်ခုတည်းမဟုတ်ဘူးကျွန်တော်တို့ဒီသူ့သတင်းနဲ့ကြားသူစတော့ငြိမ်သွားပြီစငြိမ်သွားပြီမဲ့ तू ကတူတူတိတ်လှုပ်တော့မယ်တချို့ကိစ္စတွေကို तू ကလှုပ်တော့မယ်တူတူတိတ်လှုပ်တော့မယ်နောက်ပိုင်းမှာကျွန်တော်တို့ကနောက်ပိုင်းမှာဘာဖြစ်သွားလဲဆိုတော့2013ကျန်းသွားပြီအကျန်းဆုံးကာလလို့ပြောလို့ရတယ်2013လို့ဘာလို့မှအဒီလိုဟိုထောင်နေပါတွေကိုလှုပ်တာတွေရက်ဆက်တာတွေပါတယ်2014ကြတော့အနည်းငယ်ညော့သွားတာပေါ့နော်အတန်တွေပါတိတ်မရှိတော့အဲ့ဒီအချိန်မှာသူ့သတင်းတွေလည်းအပြင်မှာထွက်နေပါပြီအဲ့မင်းရသာသတင်းအပြင်မှာဒါထွက်သွားပြီးတော့သူ့ဝန်ထမ်းတွေကလည်းအဲ့လိုပြောမှာပေါ့နော်လာပြီးတော့ဟိုလှုပ်တဲ့အားတွေပါရှိမယ်မဒိန်းသမားတယောက်ကထောင်ထဲမှာဝင်ရှင်တိုင်းဝင်ထွက်ရှင်တိုင်းထွက်သူ့ရဲ့အာဏာကတော်တော်များများထောင်ပိုင်းတယောက်လိုမျိုးဖြစ်နေပြီတူလာလို့ရှိရင်အားလုံးကကြည်နေရတယ်ရှင်းနေရတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံရေးအကျဉ်းသားတွေကသူ့ကိုနှုတ်ဆက်တာတွေပါတယ်မရှိဘူးဒီမြင့်လူတွေကပဲသူ့ကိုဟာလာနေတာဒါကြောင့်လည်းကျွန်တော်တို့သူကအမြင်ကတ်တာလည်းပါမှာပေါ့နော်နိုင်ငံရေးအကျဉ်းသားဆိုသူလည်းနောက်ဆိုတော့ရှင်တဲ့သဘောမျိုးဖြစ်တယ်ထောင်ထဲမှာဘယ်တော့ပဲသူ့ကိုကြည့်လိုက်တာနဲ့သူ့တက်ရှင်တဲ့လူတွေကြီးပါပဲအားလုံးကကျွန်တော်နိုင်ငံထောင်ထဲမှာလုပ်လို့မရလို့တာပါဒါပေမဲ့ तू ကတော့တေလူလို့ကျွန်တော်ယူဆတယ်ထောင်ထဲမှာလည်းသူ့အတန် तू ကသူ့ရဲ့အတန်ကတော့ဟိုဟာမဖြစ်တော့ဘူးဖြစ်တော့အပြင်မှာရောက်တော့လေ तू အပြင်မှာရောက်ရင်တော့ तू ကတော့အရှင်နေမကောင်းလို့ပဲယူဆတယ်ပေါ့နော်တရားနောက်ပြီးတော့အဲ့ဒီမှာကျွန်တော်တို့အကြနဲ့ကျွန်တော်ဖြစ်သွားတယ်အကြနဲ့ဖြစ်သွားပြီးတော့နှစ်ဆောင်ရောက်သွားတယ်ပေါ့နော်အကြနဲ့ဖြစ်တာကအဲ့ဒီ2022ဒီဇင်ဘာ16ရက်နေ့မှာကြာပြီးတော့ကျွန်တော်အဲ့ဒီကနေ2013 2014အထိဖြတ်တန်းပြီးတော့2014မေလ21ရက်နေ့လောက်မှာကျွန်တော်တို့ဝါဆိုလပြည့်လားမသိဘူးဆရာအဲ့ဒီဝါဆိုလပြည့်မတိုင်ခင်1ရက်နေ့ပေါ့နော်ဒါဝါဆိုလပြည့်မတိုင်ခင်1ရက်နေ့ကျွန်တော်တို့အဲ့ဒီတပြေဆောင်နိုင်ငံအကျဉ်းသားတွေအများဆုံးရှိတဲ့နေရာတပြေဆောင်အောက်ဆောင်လို့ခေါ်တာပေါ့ဒီထောင်ထဲကနေလွတ်တော့မယ်ဆိုလို့ရှိရင်အဲ့ဒီလိုနေရာတွေကိုခေါ်တက်တယ်နောက်တီးတွင်းကိုပြောင်းတာတို့ဘာလို့ချော့ပေါ့လေးနေရတဲ့နေရာတို့ပေါ့နော်အဲ့ဒီနေရာလေးကိုပြောင်းရတယ်အဲ့ဒီလိုနေရာကိုပြောင်းခါမှပဲအကျဉ်းသားဆုံးတစ်ခုနဲ့ရင်ဆိုင်ခဲ့ရတယ်ပေါ့နော်ကျွန်တော်ကလည်းထောင်ထဲမှာ
စာလေးတွေဘာလေးတွေရေးထားတာပေါ့စာလေးတွေဘာလေးတွေရေးထားတာပေါ့အဲ့ဒီမှာအချုပ်ဘွားနဲ့ကျွန်တော်လက်ဆောင်ရခဲ့တဲ့ခရစ်တော်ရိုမန်ကက်သလစ်ကျမ်းတစ်ခုရှိတယ်ကျွန်တော်ကဒီထောင်ထဲမှာအားနေတော့စာအုပ်တွေပဲဖတ်ခဲ့တော့ဒီစာအုပ်လေးဖတ်မယ်ပေါ့နော်ဒီစာအုပ်လေးဖတ်ပြီးတော့သူအထူးကြီးပါအဲ့ဒီကက်သလစ်ကျမ်းကျွန်တော်ရေးဖက်ပြီးတော့ကျွန်တော်ဖတ်တာပေါ့လေ့လာတာပေါ့ဒီကျမ်းသစ်ကျမ်းဟောင်းကိစ္စတွေပါတယ်အဲ့တော့အဲ့ဒီထဲမှာကျွန်တော်ကနိုင်ငံရေးနှုတ်တွေမှတ်ထားတယ်သူများတွေနားမလဲပါဘူးကျွန်တော်တယောက်ပဲနားလဲတယ်ဒါပေမဲ့ရှာဖွေလာတော့အပေါ်ဆောင်တွေပါတယ်မှာကျွန်တော်စာကိုနားမလဲတော့တခြားလဲသူတို့မဖတ်တော့ဒီစာတွေကိုသူတို့မသိကြဘူးပေါ့နော်သိလည်းမသိပါဘူးမသိနိုင်တို့မြန်အပေါ်ဆောင်ရောက်တော့ကျွန်တော်လည်းမထင်တာဘူးအဲ့ဒီတည့်ရတော့ကျွန်တော်အဲ့တော့ကကျွန်တော်တို့က6လပိုင်းထဲမိုးလဲကုန်တော့မယ်အဲ့ဒီ2024 6လပိုင်းတဲလို့ယူထင်တယ်ပေါ့6လပိုင်းတော့9လပိုင်းတော့အဲ့ဒီမှာဒီစာအုပ်ကဘယ်သူစာအုပ်လဲဆိုတော့ကျွန်တော်စီကံတိုင်းကပြတယ်ကျွန်တော်တို့အဲ့ဒီတော့က6နိုင်ခွဲစာရှာဝေးလာတာပေါ့နော်အဆောင်တွေမှာပုံမှန်ရှာဝေးလာတယ်တစ်လဆိုတစ်ခေါက်လောက်တစ်ဆောင်လေးအလှည့်ကြကျွန်တော်တို့အဆောင်လည်းလှည့်ကြတော့ကျွန်တော်ပထမတစ်ချိန်ကြည့်တော့တေချာမသိတော့တေချာမကြည့်လိုက်တော့နောက်တစ်ချိန်လည်းပြတော့ဒီစာအုပ်ကပိုင်ခြင်းမရှိတော့ဘူးလားဘယ်သူစာအုပ်လဲဆိုတော့တရားလည်းကြည့်လိုက်တော့ကျွန်တော်စာအုပ်ဖြစ်နေကျွန်တော်စာအုပ်ဘာလို့စီကံနေဒါဆိုအကူလာခဲ့ပါတယ်ဆိုတော့ကျွန်တော်တွားလိုက်တယ်တွားလိုက်ပြီးတော့နှစ်ပွင့်အဆောင်မိုးကဒါမင်းအဆောင်လားတဲ့ဒီထဲမှာမင်းရေးထားတာကြီးမဟုတ်ပါဘူးतूကကျွန်တော်ကဘာလို့မဟုတ်ပါဘူးလို့ပြောလိုက်တာလဲဆိုတော့အဲ့ဒီစာအုပ်ရဲ့ပိုင်ရှင်ကတွတ်သွားပြီအဲ့ဒီကပိုင်ရှင်ကတွတ်သွားတဲ့အတွက်ကျွန်တော်လည်းဒီကိစ္စအဲ့လိုပဲကြည့်ရမှာပေါ့မလို့မှဟိုဟာတွေဖြစ်လာမှကြောက်လို့ကျွန်တော်ကအဲ့ဒါမဟုတ်ပါဘူးလို့အဲ့လိုပြောလိုက်တော့မဟုတ်ရင်လည်းဒီထဲကစကားလုံးတွေကပါနေလဲဆိုတော့ဘေးနာကကျွန်တော်ကြည့်နေတဲ့တင်းရင်မရှိတဲ့တက်တာလေးကအေးအောင်နဲ့ဒီတော့ကမင်းမဆောင်လို့ပါလဲကျွန်တော်ဒီငရင်ကိုတစ်ချက်အရတယ်ကျွန်တော်သူ့ကိုဂယုမဆိုင်ပါဘူးနားလဲမနာဘူးဖြုံလည်းမဖြုံဘူးပေါ့နော်ဒီဟိုဟာလေးတွေကကျွန်တော်သူ့ကိုနှစ်ပွင့်ပို့ပဲကြည့်နေတာနှစ်ပွင့်ပို့ကအဆက်မေးတယ်ဒါမင်းဒီထဲမှာထောင်နဲ့ပတ်သက်တဲ့ဟာတွေထောင်ကတားမြစ်ထားတဲ့စကားလုံးတွေပါတယ်ဆိုတော့ဟိုကောင်တက်တာလေးကလူပြီးတော့ကျန်တဲ့နေမှာသူ့ရဲ့နှစ်ပွင့်ပို့ကြီးယူပြီးတော့ဘိုးကြီးပေးပါအောင်ဒါမင်းရေးထားမှာမဟုတ်တာဘာစာလုံးလဲကျွန်တော်တေချာကြည့်လိုက်တော့နေဦးတော်လန်ရေးဆိုတဲ့ဟာတွေပါတယ်သူနေဦးတော်လန်ရေးဆိုတဲ့ဟာကိုဒါကကြောက်တာပဲနေဦးတော်လန်ရေးဆိုတဲ့ဟာလေးကိုကျွန်တော်သဘောကျတာပေါ့နော်ဒီကောင်ကဒီစကားလုံးကိုဘာလို့ကြောက်တာလဲအဲ့လောက်ကြီးနန့်နေကျွန်တော်အများကြီးကြည့်နေဝန်ထမ်းတွေလည်းအများကြီးကြည့်နေစစ်သေးတောင်ပဲရှာဖွေတောင်မလုပ်တော့ကျွန်တော်ကိုပတ်ကြည့်နေကြတာဟိုဘက်ကတန်းသီးရှုပ်ဆိုတာလည်းကြည့်နေတယ်ပေါ့ကျွန်တော်အားလုံးကြည့်ပြီးတော့ review တော်နိုင်ဆိုတဲ့စကားလည်းဟုတ်တယ်ဟိုနည်းနည်းသူတို့မှတ်မိသွားတာပေါ့နော်စကားဆက်နဲ့ရေးထားပြီးမှတ်မိသွားတော့ကျွန်တော် review တော်နိုင်မင်းဒီ review တော်နိုင်မင်းမသိဘူးလားဒီစကားကိုဟောကျွန်တော်သူတို့ရှင်းမှာတော့မပြောရှင်ဘူးစိတ်တက်မှာတော့ပြောနေတာဒီကောင်လေးဒီစကားတော့ဘာတိမ်မိပဲဟိုဘလူးတရေဝင်တယ်လို့ပဲသူတို့ကမေးပြီးတော့ကျွန်တော်ဆိုတော့ကျွန်တော်ဟုတ်ပြီလို့အဲ့ဒါတော့သူရေးတဲ့အထက်မှာလက်ဆောင်ရေးတဲ့အထက်မှာမကြည့်မိဘူးလို့မကြည့်မိတော့ပါမှာပေါ့လို့ဟိုပါတာလေပတာကြီးလည်းအပေါ်ဆောင်မှာတော့ခဏဒါတွေကစစ်တာပဲလို့မသိဘူးလို့မသိလို့ရမလားတွေပါညာမင်းကျွေးပုံတော့မင်းသေတော့မှာပဲတွေပါကျွန်တော်ပြောတာအဆောင်မှုကနောက်ပိုင်းကျွန်တော်ကလည်း AC ပဲနေတော့ဟို AC ပဲနေတော့သူတို့ဖြေတာတွေအားလုံးဖြေနိုင်တော့ကျွန်တော်ဘာမှမပြောတော့ဘဲနဲ့သူ့ဒီအခန်းထဲမှာပဲသူ့မင်းကြီးတော့မတင်တော့ဘူးတဲ့ဒီအဆောင်ထဲမှာစစ်လိုက်ပါဆိုတော့နှစ်ပွင့်အစီရဘာမှမဟုတ်ဆရာဒီစာအုပ်လေးတအုပ်ပြီးတာကြောင့်စာအုပ်တွေကຫນွေဦးတော်လိုင်းဆိုတဲ့စကားကြောင့်ဟာသူတို့ကြောက်တဲ့ဟာတွေကြောက်ပြီးတော့မှကျွန်တော်စစ်စေးဖို့ပေါ့နော်စာအုပ်ကိစ္စကြောင့်စစ်စေးဖို့လုပ်တယ်ပေါ့ထောင်ထဲမှာအဲ့ဒါကတော့ကျွန်တော်ဘောရဲ့ဂျုံတော့ကြုံခဲတွေပေါ့စစ်ကြော်ကြီးလုပ်တယ်ပေါ့နေ့လေတနာရီတော့ကျွန်တော်စစ်ကြော်ကြီးလုပ်တယ်ကျွန်တော်တော့စစ်ကြော်ကြီးလုပ်တော့ပါပေါက်ဆိုတာရှိတယ်ထောင်ထဲမှာတားကြမ်းတာဒီကောင်ကဟိုထောင်မှာအားလုံးပတ်ရမ်းနေတာတကယ်မိစ္ဆာတကောင်ပဲအခုချိန်นี้ရှိသေးတယ်ပါလေးပေါက်နေတာတရက်နဲ့လေးကအမြဲတမ်းကင်ကျန်းတယ်နိုင်ငံရေးအကျဉ်းသားတွေကိုသူကအမြင်ကတ်နေတာဒီကောင်ကအမြဲတမ်းဟိုပူနဲ့ဝဝနဲ့ဟိုနိုင်ချင်းတွေကိုအလုပ်နဲ့ခိုင်းချင်တယ်ဒီကောင်ကစချင်းအဲ့ဒီပြဿနာတွေတက်သေးတယ်ကျွန်တော်တပြေဆောင်မှာသူ့ကြောင့်ပဲပြဿနာတက်တာဟိုနိုင်ငံရေးအကျဉ်းသားတွေကိုမခိုင်းတဲ့တပြေဆောင်မှာသူရောက်တော့မှကျွန်တော်နဲ့သူကမရှိမနှောက်နေပဲကျွန်တော်တို့3ရက်လောက်4ရက်လောက်ပဲစောမယ်ကျွန်တော်ရောက်ပြီးတော့သူကျွန်တော်မလာခင်ကျွန်တော်မပြောင်းဝင်သူတို့ရောက်နေကျ
ကျမတို့မစ္စမရေဒီယိုကနေထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးတော်တာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရှင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မစ္စမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်တော်တာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရရှင်မစ္စမရေဒီယိုရဲ့ဒီနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကကင်းဝေးပြီးကိုယ်စိတ်နှစ်ပါးချမ်းသာချမ်းသာပါစေလို့မစ္စမရေဒီယိုဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရှက်တည်နေမယ့်မစ္စမရေဒီယိုပဲဖြစ်ပါတယ်နောက်ဆင်ခဲ့ကြသူတွေအားလုံးကျမ်းမာကြပါစေရှင်